အားလုံးပဲမင်္ဂလာပါဒီ series လေးကိုတော့machine learning series ဆိုပြီးတော့နာမည်ပေးထားပါတယ်အဲ့တော့ machine learning series မှာဆိုလို့ရှိရင်ဘာတွေကိုပြပြသွားမလဲဆိုလို့ရှိရင် machine learning ရဲ့ပေါ့နော်စပြီးတော့မိတ်ဆက်မယ်ပြီးသွားတဲ့အခါမှာ regression တွေ classification တွေ clustering တွေဒါတွေကိုပြပြသွားမှာဖြစ်ပါတယ်ဆိုတော့အဲ့ဒီဟာတွေကိုပြပြသွားတဲ့အခါမှာဗီဒီယိုလေးတွေတင်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီ machine learning နဲ့ပတ်သက်တာတွေကိုလေ့လာခြင်းနဲ့ဆိုရင်တော့ဒီ playlist ကို subscribe လုပ်ထားဖို့ဖိတ်ခေါ်ချင်ပါတယ်အဲ့တော့စလိုက်ကြရအောင်เนาะအဲ့တော့ဒီ machine learning နဲ့ artificial intelligence ပေါ့เนาะ AI ပေါ့ခေတ်စားလာတာအရန်ခေတ်စားလာတာ9နှစ်6နှစ်လောက်အတွင်းမှာခေတ်စားလာတယ်လို့ပြောလို့ရပါတယ်အထူးသဖြင့်မြန်မာနိုင်ငံမှာဆိုရင်ကျမတို့လွန်ခဲ့တဲ့10နှစ်လောက်ပေါ့နော်မြန်မာနိုင်ငံကိုပြန်အောင်ခါစားတော့မှဆိုရင်ဒီ fee နဲ့ပတ်သက်ပြီးတော့တိကျွမ်းတဲ့လူနေသေးတယ်အဲ့တော့အဲ့ဒီကာလအတွင်းကနေပြီးတော့အခုဆိုလို့ရှိရင်လူတိုင်းလောက်ကနော်တကယ် in deep နားလည်သည်ဖြစ်စေနားမလည်သည်ဖြစ်စေ machine learning AI ဒီလိုမျိုးအများကြီးပြောလာကြတယ်ပေါ့နော်ပြောလာကြတော့ဟုတ်ပြီ AI ဆိုတာဘာလဲဆိုတာကနေကြည့်အောင်နော် AI ဆိုတာ artificial intelligence ပေါ့အုံနောက်ဉာဏ်ရည်အတူလို့လည်းတချို့စာအုပ်တွေမှာလိုဘာသာပြန်ထားတာတွေတွေ့ပါတယ်နော်ဆိုတော့ဒီနေရာမှာအငင်းပွားပွဲတွေရှိလာတာတွေအများကြီးရှိတယ်နော်အဲ့တော့ artificial intelligence လို့ပြောတဲ့အခါမှာ artificial လူတွေသင်ယူကြသလိုပဲ artificial intelligence ကစက်တွေကိုသင်ယူနိုင်အောင်ကြိုးစားတယ်အနောက်ဉာဏ်ရည်အတူဖန်တီးပေးတယ်ပေါ့နော် problem solving တွေလို့ပြောတဲ့ပြဿနာတွေကိုဘယ်လိုဖြေရှင်းမလဲဆိုတဲ့အတွေးအခေါ်တွေကိုသင်ကြားပေးတယ်နော်လူတွေလုံနိုင်တဲ့အရာတွေကိုကွန်ပျူတာကလုံနိုင်လာအောင်တနည်းအားဖြင့်ပြောရင် machine တွေကလုံနိုင်လာအောင်ဖန်တီးယူတယ်အနောက်အတူကိုဖန်တီးယူတယ်ပေါ့နော်ဆိုပြီးတော့ဒါဘာသာပြန်ကြတာများတယ်ပေါ့ artificial intelligence ဆိုပြောတဲ့အခါမှာဆိုတော့အခုဒီကာလနောက်ပိုင်းเนาะ4-5-6နှစ်ကာလအတွင်းမှာ AI ကိုအသုံးပြုလာမှုကအရန်ကိုမြင့်တက်လာတယ်ပေါ့နော်မြင့်တက်လာတယ်အဲ့ဒီလိုမြင့်တက်လာတဲ့အတွက်ကြောင့်မလို့ကိုရီရဲ့ lifestyle ကြီးပြောင်းလဲလာတယ်เนาะအခုနောက်ပိုင်းမှာ customer service ဆိုတာမရှိတော့ဘဲနဲ့ chatbot တွေပေါ်လာတယ်เนาะ chatbot ကနေ communicate လုပ်ရတာတွေဖြစ်လာတယ်ဒီလူတွေကို customer service ပေးဖို့ငှားထားစရာမလိုတော့ဘဲနဲ့ auto response တွေဖန်တီးပေးလာနိုင်တယ်အဲ့ဒီလိုပဲဥပမာကိုရုပ်ရှင်ကြည့်တာပဲဖြစ်ဖြစ် Google search engine မှာရှာကြည့်တာပဲဖြစ်ဖြစ် Netflix movie ကြည့်တာပဲဖြစ်ဖြစ်နော် YouTube ကြည့်တာပဲဖြစ်ဖြစ်ကိုကြည့်လိုက်တဲ့ကိုကြည့်လေ့ကြည့်တာရှိတဲ့ဒီရုပ်ရှင်တွေ movies တွေပေါ်မှာမူတည်ပြီးတော့မှသူတို့က auto နော် intelligent ဖြစ်တဲ့ recommendation တွေပေးလာနိုင်တယ်အဲ့ဒီလို entertainment တွေကိုယ့်ရဲ့ lifestyle တွေပြောင်းလဲသွားတယ်လို့เนาะဒီ health data တွေပေါ့ကိုယ့်ရဲ့ကျန်းမာရေးစောင့်ရှောက်မှုတွေဆိုလို့ရှိရင်လည်းအများကြီးမြင့်တက်လာတယ်အဲ့ဒီလိုပဲ financial တွေမှာ fraud detection တွေဖြစ်လာတယ်เนาะ credit card တွေအသုံးပြုများလာတဲ့အခါမှာ credit card ကိုဒီလိုမျိုးတစ်ခုခု fraud ဖြစ်တော့မယ်ဆိုရင်ကြိုပြီးတော့ detect လုပ်နိုင်တာမျိုးပေါ့เนาะဆိုတော့အသုံးပြုမှုတွေရှိလာတယ်နောက် education sector မှာအများကြီးသုံးလာတယ်သို့တော့ education sector ကတော့ဒီ AI နဲ့ပတ်သက်လာလို့ရှိရင်တအားကြီးတော့မခွင့်သေးဘူးလို့ပြောလို့ရနိုင်တယ်ပေါ့နော်အခုနောက်ပိုင်းမှာတော့အများကြီးတက်လာတယ်ဥပမာ personalized learning ဘယ်လိုသွားလို့ရမလဲပေါ့သုံးလာတာတွေတွေ့ရမယ်။နောက်ပေါ်များများတွေ့လာရတာ e-commerce မှာလည်းအသုံးပြုတယ်ဆိုတော့ပြောရရင်တော့ AI ဒီ almost everywhere လို့တောင်ပြောလို့ရတယ်လို့ဖြစ်လာတာပေါ့နော်။ဖြစ်လာတဲ့အခါကျတော့ကိုရီးယားနေ့စဉ် daily life routine မှာပါလာတယ်။ပါလာတာနဲ့အမျှလူတွေကလည်းတကယ် in deep knowledge ရှိသည်ဖြစ်စေမရှိသည်ဖြစ်စေဒီစကားလုံးတွေကိုတအားပေါ်များများအသုံးပြုလာကြတယ်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်ပြောလာကြတဲ့အခါကျတော့သူကဘာဖြစ်လာလဲဆိုတော့ဒီလိုဖြစ်လာတဲ့အတွက်အဲ့တော့ဘယ်လိုဖြစ်လာလဲဆိုတဲ့အခါကျတော့ machine learning ကလူတိုင်းလို့ပြောလာတဲ့အခါမှာအကုန်လုံးလုပ်လို့ရတယ်လို့တချို့ကကြတော့လည်းထင်လာတာပေါ့နော်ဆိုတော့ terms တွေကိုအမျိုးမျိုးသုံးလာတဲ့အခါမှာနည်းနည်းလေး confusion ဖြစ်လာတယ်နားလည်ရတာနည်းနည်းလေးပို့ပြီးတော့မှခက်လာတယ်ပေါ့အဲ့တော့ဒီ lecture မှာအဓိကပထမဆုံးပြောပြမှာကတော့ terminology နဲ့ပတ်သက်ပြီးတော့ပြောချင်ပါတယ်เนาะ machine learning ဒီ method တွေအကြောင်းမပြောခင်မှာ terminology တွေအကြောင်းပြောချင်တယ်အဲ့တော့ originating စခဲ့တဲ့အပိုင်းကပြောရင်သူက artificial intelligence လို့ပြောလို့ရတယ် AI ပေါ့နော် AI နဲ့စခဲ့တယ်အဲ့တော့ဒီ AI ကြီးက very broad area လို့ကြည့်လို့ရတယ်ဒီ umbrella ကြီးအောက်မှာ machine learning ဆိုတာရှိနေတာပေါ့အဲ့တော့ machine learning က originally ကတော့ traditional method ပေါ့ traditional method တွေမှာဘာတွေပါလာလဲဆိုလို့ရှိရင်ဆိုတော့ဒီ traditionally မှာတော့ဘာတွေပါလဲဆိုလို့ရှိရင်ဥပမာ feature တွေကို extract လုပ်မယ် feature တွေကို fine tune လုပ်မယ်เนาะ feature selection တွေသွားမယ်အဲဒီကနေမှရလာတဲ့ feature တွေကိုအသုံးပြုပြီးသွားတဲ့အခါမှာဆိုလို့ရှိရင်